ခုနားဆင်ကြရမှာကတော့ကြီးမေတင်ဆက်တဲ့ချစ်ကဘာငယ်လေးတဲကချစ်သူများကန္တာဖြစ်ပါတယ်မင်္ဂလာပါတူတူမလေးတို့ရေတို့တွေရဲ့ဘဝတက်တာမှာခန္ဓာကိုယ်ကျန်းမာရေးဟာတိတ်အရေးပါတယ်လို့စိတ်ကျန်းမာမှုကလည်းအရေးကြီးတယ်နော်စိတ်ရောကိုယ်ပါကျန်းမာမှသာတို့တွေရဲ့အသက်တာမှာမှန်ကန်တဲ့ရွေးချယ်မှုကိုရွေးပြီးမှန်ကန်တဲ့ဆုံးဖြတ်ချက်ချပြီးတာယာနာပြောပွဲကောင်းတဲ့ဘဝအသက်တာကိုရှောက်လန်းနိုင်ကြမှာဖြစ်ပါတယ်ကွယ်စိတ်အားငယ်ပြီးစိတ်ဓာတ်တွေကျနေရင်ခန္ဓာကိုယ်တစ်ခုလုံးကိုထိခိုက်နိုင်တယ်ဒီလိုစိတ်အားငယ်မှုစိတ်ကြမှုတွေမဖြစ်အောင်သတိထားရမယ်စိတ်ကြခြင်းဟာယောဂတစ်ခုဖြစ်တယ်ဒါကြောင့်ဒီယောဂကိုကာကွယ်နိုင်ဖို့ဖြစ်လာရတဲ့အကြောင်းရင်းတွေစိတ်ကြယောဂဖြစ်လာရင်လည်းကုသနည်းတွေကိုသိထားသင့်လို့ဒီစင်စင်မှာကြီးမေတင်ပြပြောဆိုသွားပါမယ်စိတ်ကြယောဂဟာအသက်အရွယ်မရွေးဖြစ်နိုင်တယ်ဆိုတာသတိပြုပါဒီယောဂါကိုစိတ်ကြမ်းမပါကူတွေကဝန်းနေခြင်းတွေရောနှောပြီးစိတ်ပြက်အားငယ်တဲ့အနေအထားကြောင့်ဖြစ်လာတဲ့ယောဂါတစ်ခုဖြစ်တယ်လို့ပြောကြတယ်။လူတိုင်းရဲ့အသက်တာမှာတစ်ချိန်မဟုတ်တစ်ချိန်ဝန်းနေမှုတွေစိတ်ပြက်အားငယ်မှုတွေခံစားရမှာပဲဖြစ်တယ်။ဒါပေမဲ့ဒီယောဂါကိုပော့ပော့ဆဆသဘောထားလို့တော့မရဘူးဆိုတာသတိပြုပါ။စိတ်ကြယောဂါဖြစ်လာရင်သက်ဆိုင်ရာစိတ်ယောဂါကုဆရာဝန်နဲ့တိုင်ပင်ဆွေးနွေးသင့်တယ်။စိတ်ကြယောဂရဲ့လက္ခဏာတွေကတော့အချိန်တိုင်းလိုလိုစိတ်တူနေတတ်တယ်။ပုံမှန်မအိပ်ဘူး။ဒါမှမဟုတ်အမြဲတမ်းလိုလိုအိပ်ချင်နေတယ်။နေ့စဉ်လုပ်နေရတဲ့လုပ်ငန်းကိုစိတ်ဝင်စားတော့ဘူး။အာယုံစူးစိုက်မှုမှတ်မိနိုင်စွမ်းနေပြီးဆုံးဖြတ်ချက်ချနိုင်စွာမရှိတော့ဘူး။ကိုယ်အလေးချိန်ညော့နေလာတတ်တယ်။ပင်ပန်းနှောနေပြီးအင်အားကုန်ခန်းနေခြင်း၊မျောလင့်ချက်တွေစွန့်ပြီးမိမိကိုယ်ကိုအပြစ်ရှိတယ်လို့ခံစားနေတတ်တယ်။အခုပြောသွားတဲ့လက္ခဏာ၄ခုလောက်ကိုနှစ်ပတ်လောက်ပိုဖြစ်ရင်တော့စိတ်ကြယောဂါဖြစ်တယ်လို့တတ်အပ်ပြောနိုင်တယ်။ဒီယောဂါဖြစ်ပေါ်လာတဲ့အကြောင်းချက်လက်တွေကတော့တော်တော်များတယ်။ကာယပိုင်းဆိုင်ရာချိုးတက်မှု၊ဝမ်းနည်းကြေကွဲမှု၊မိမိကိုယ်ကိုတန်ဖိုးထားမှု၊နှိပ်ချမှု၊ဒေါသအမျက်ထွက်မှု၊အကူအညီမဲ့ပြီးအထီးကျန်မှုနဲ့ရွေရွေချက်ကင်းမှုတွေကြောင့်ဖြစ်တတ်လေရှိတယ်။မိမိရဲ့ခန္ဓာပိုင်းဆိုင်ရာယောဂါတခုဟာနာတာရှည်ဖြစ်နေပြီးမပြောက်ကင်းနိုင်ရင်ဒီယောဂါဖြစ်နိုင်တယ်လို့မိမိချစ်ခင်ရသူတွေတည်ဆုံးသွားပြီးဝမ်းနဲ့ကြေကွဲမှုကိုနှစ်ရှည်လများတယောက်တည်းကြည့်ပြီးခံစားရရင်လဲစိတ်ကြယောဂါဖြစ်လာပွဲရှိတယ်လို့ငါဟာဘာမှမဟုတ်ပါလားဆိုပြီးမိမိကိုယ်ကိုတန်ဖိုးထားမှုနှိမ့်ကြရင်လဲဒီယောဂါဖြစ်နိုင်တယ်ကြီးမားတဲ့ခက်ခဲတဲ့ပြဿနာတွေမကျော်လွန်နိုင်တဲ့အခါအကူအညီကင်းမဲ့မှုကိုခံစားရပြီးစိတ်ကြယောဂါဖြစ်လာနိုင်တယ်တူတူမလေးတို့ရေစိတ်ကြယောဂါဖြစ်လာတတ်တဲ့အကြောင်းရင်းတွေကိုသိပြီးရင်ဒီယောဂါရလာရင်ဘယ်လိုကုသရမလဲဆိုတဲ့ဆေးကိုလည်းသိထားဖို့လိုတာမို့အကောင်းဆုံးဆေးကိုကြီးမေဆက်ပြောပြမယ်နော်တကယ်တော့စိတ်ကြတယ်ဆိုတာအထီးကျန်ဖြစ်နေရခြင်းရဲ့ရလက်ပါပဲစိတ်ကြရခြင်းအတွက်အကြောင်းရင်းအမျိုးမျိုးရှိတဲ့အထဲမှာအဖို့မဲ့နေခြင်းဟာအဓိကဖြစ်နေတယ်ကိုတယောက်တည်းပဲကြိတ်ခံနေရင်ယောဂါပုံမှုဆိုးလာနိုင်တယ်လူတယောက်ဟာအခြားသူတွေနဲ့အတိတ်ပဲရှိတဲ့ဆက်ဆံရေးမျိုးကိုမထိန်သိမ့်နိုင်တော့ဘူးဆိုရင်အဲ့ဒီလူရဲ့စိတ်လှုပ်ရှားမှုစိတ်ခံစားမှုတွေဟာပုံမှန်မဟုတ်တော့ပဲအစွန်းရောက်လာမယ်။မင်းတို့သုံးနေကြစကားနဲ့ပြောရရင်တော့ကြောင်လာမှာဖြစ်တယ်။ဒါကိုကုစားဖို့ကိုရောစိတ်ပါရင်းရင်းနှီးနှီးပေါင်းသင်းဆက်ဆံလို့ရတဲ့တငယ်ချင်းမျိုးရှိဖို့လိုတယ်။ကိုကိုနားလဲပေးပြီးကိုပြောတာတွေကိုနားထောင်ပြီးမဲ့တငယ်ချင်းရှိရင်ယောဂတက်တာပျောက်ကင်းလာနိုင်မှာဖြစ်တယ်။အဲ့ဒီတငယ်ချင်းကလည်းစိတ်ကြနေတဲ့တငယ်ချင်းကိုအချိန်ပေးပြီးသူပြောတာတွေကိုစိတ်ရှည်လက်ရှည်နားလည်ပေးဖို့နားထောင်ပေးဖို့လိုတယ်။အကောင်းမြင်ဝါဒနဲ့အားပေးပါ။ကိုယ့်အကြောင်းကြီးပဲစဉ်းစားနေတတ်တာတဲ့အခြားသူများရဲ့အကြောင်းကိုစဉ်းစားတတ်ဖို့ဂရုပြုတတ်ဖို့တိုက်တွန်းအားပေးပါကွယ်။တူတူမလေးတို့ရေမင်းတို့ရဲ့ဘဝတက်တာမှာစိတ်ပြက်အားငယ်မှုတွေရှိလိုက်အားကိုရမယ်တငယ်ချင်းကောင်းတယောက်ရှိနေတယ်ဆိုတာတည်ငောင်းပါပါရစေသူကတော့သခင်ယေရှုခရစ်ပဲဖြစ်တယ်ဝန်လေး၍ပင်ပန်းသောသူပေါင်းတို့ငါထံသို့လာကြလောလို့မင်းတို့ကိုဖိတ်ခေါ်နေတယ်လူသားတွေအတွက်သခင်ယေရှုရဲ့မေတ္တာနဲ့ကောင်းမြတ်တဲ့သဘောတရားတွေမင်းတို့တွေ့မြင်နိုင်ရအောင်ကြီးမေဆက်ပြောပြသွားတော့မယ်နော်သခင်ယေရှုဟာလူသားရဲ့အပြစ်တွေအတွက်လက်ဝါးကားတိုင်ပေါ်မှာအသေခံခဲ့တယ်အဲ့ဒီအသေခံခြင်းကြောင့်လူသားတွေဟာ
အပြစ်ကနေလွတ်မြောက်ခြင်းခွင့်ကိုရရှိခဲ့တယ်။သုံးရမြောင်နေမှာသခင်ယေရှုရှင်မြန်ထမြောက်ခြင်းအပြင်တည်ခြင်းတရားရဲ့ချုပ်နှောင်ဖြည့်ဆည်းမှုကနေလွတ်မြောက်ပြီးသာဝရအသက်ကိုလူတွေကိုပေးခဲ့တယ်။ခရစ်တော်ဖျားဟာဒီလောကကနေကောင်းကင်နိုင်ငံသို့တက်ကြွသွားပေမဲ့သူ့ကိုယ်စားတန်ရှင်သောဝိညာဉ်တော်ကိုလူသားတွေအနားမှာထားပေးခဲ့တယ်။ဟုတ်ပါတယ်တန်ရှင်သောဝိညာဉ်တော်ဖျားဟာတို့တွေရဲ့အနီးပါးမှာပဲရှိနေတယ်သူရဲ့လမ်းပြမှုကိုယုံကြည်စွာနဲ့တောင်းခံယူလို့ရတယ်တန်ရှင်သောဝိညာဉ်တော်ဟာခေါ်ဖိတ်တဲ့သူရဲ့အသက်တာမှာပြည့်ဝလာနိုင်တဲ့အမျှအထီးကျန်ဆန်တဲ့စိတ်တွေပါကွယ်ပျောက်သွားမှာဖြစ်တယ်ဒီချက်တွေကြောင့်ဖျားခင်ကတို့တွေကိုချစ်ကြောင်းဖော်ပြခြင်းပဲဖြစ်တယ်ငါတို့ဒီဖျားခင်ကိုချစ်ကြသည်ဟုမဆိုဖျားခင်ဒီငါတို့ကိုချစ်၍ငါတို့ရဲ့အပြစ်ဖြေစရာအကြောင်းဖြစ်စေခြင်းဟာသားတော်ကိုဆေလွတ်တော်မူသောယာ၌ချစ်ခြင်းမေတ္တာရှိ၏လို့နှုတ်ကပတ်တော်ကဖွင့်ဟထားတယ်။တူတူမလေးတို့၏ဖော်ပြပါကျမ်းစာအရလူသားတွေကိုချစ်ခြင်းမေတ္တာထားပြီးဘုရားခင်ကရှေ့ဥစွာစတင်ခဲ့ခြင်းဖြစ်တယ်။ဘုရားခင်မေတ္တာကိုတူးချင်းစီကနားလည်လက်ခံပြီးမိတ်ဆွေဖွဲ့ခြင်းအပေါင်းအသင်းကင်းမဲ့နေခရစ်တော်နဲ့မိတ်ဆွေဖွဲ့လိုက်ပါ။တူတူမလေးတို့လည်းဘုရားခင်ရဲ့ကမ်းလှမ်းချက်ကိုလက်ခံလိုက်ပါ။လက်ခံလိုက်ရင်ကြီးမေစောစောကပြောသွားတဲ့စိတ်ကြယောဂါတို့စိတ်အားငယ်တာတို့ကင်းပြီးตาရနောပျော်ပွဲကောင်းတဲ့အသက်တာကိုရှောက်လှမ်းနိုင်မှာဖြစ်တယ်။ဘုရားခင်ကိုဘယ်လိုလက်ခံရမှမသိရင်ကြီးမေဆုတောင်းချက်ကိုအခုပဲလိုက်ပြီးဆိုလိုက်ပါကွယ်။ကောင်းခင်ဘုံအရှင်အဖကိုရောရှင်ဘုရားရဲ့မေတ္တာတော်နဲ့မိတ်ဆွေဖွဲ့ခြင်းအတွက်ကိုရောကိုဂျေစုတင်ပါတယ်။ဆိုရင်တော့ကကြောင့်ကြပူပန်ခြင်းများထဲမှာကျွန်ုပ်ကျင်လည်နေစင်မှာပင်ကိုရောရဲ့မေတ္တာတော်ဟာကျွန်ုပ်အတွက်ဘယ်သောအခါမှမပြတ်ပေခဲ့ပါ။ကိုယ်တော်ရှင်ကိုရော်တိုင်းလူစားတိခံယူစဉ်ကစိတ်တက်ကြစရာစိတ်ပြက်စရာတွေကိုတွေ့ကြုံဘူးခဲ့ပါတယ်ဒါပေမဲ့ကိုတော်ဟာအပြစ်ကင်းစင်သူပါကျွန်ုပ်ရဲ့အပြစ်ရှိရှိသမျှကိုကင်းလွတ်ရန်ခရစ်တော်ဖျားကိုယုံကြည်ပါတယ်ကျွန်ုပ်အသက်တာအတွက်ကိုတော်ကိုကျေးဇူးတင်ပါတယ်တန်ရှင်သောဝိညာဉ်တော်ရဲ့တကူအဖြစ်ကိုရော်ရှင်အားအစေခံနိုင်ရန်မိမိကိုယ်တိုင်ကိုတော်ပေးသောခွန်အားဖြင့်စိတ်ကြယောဂါကိုကာကွယ်နိုင်သည်သာမကစိတ်ကြနေသောသူများကိုကူညီနိုင်ရန်ခွန်အားများချပေးပါမည်အကြောင်းသခင်ယေရှုရဲ့မြတ်သောနာမနဲ့အမိပြု၍ဆုတောင်းပါရဖဖျားအာမင်တူတူမလေးတို့ရေဒီဘက်ကြီးမေအစီစဉ်ဒီမှာပဲရပ်နားလိုက်ပါတော့မယ်ကွယ်မိတ်ဆွေစစ်ဖြစ်တဲ့သခင်ယေရှုနဲ့အတူရှောက်လန်းနိုင်ကြပါစေ